ကျန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်များတွင်ကိုဗစ်19ရောဂါကာကွယ်ထိန်းချုပ်နိုင်ရေးဆက်လက်ဆောင်ရွက်လျက်ရှိရာဒီဇင်ဘာ16ရက်ကတုံးကွာမြို့နယ်တွင်စုရဲ3စုခွဲ၍၎င်းထောပုံမြို့နယ်တွင်လက်မှုတန်းရက်ကွယ်အထက်ကတေကျောင်းနှင့်ຫນွေအေးရက်ကွယ်အလာကာလေးကျောင်းနှင့်၎င်းတကုံမြို့နယ်တွင်ပထမအကြိမ်ကာကွယ်ဆေးမထိုးနိုင်ရသေးသူ68ဦးကို၎င်း ပဟန်းမြို့နယ်တွင်ပထမအကြိမ်ကာကွယ်ဆေးမထိုးနိုင်ရသေးသူ286ဦးကို၎င်းကာကွယ်ဆေးများထိုးနိုင်ပေးခဲ့ကြောင်းသတင်းရရှိပါရရှင်။